Hey, 깔끔한 너는 뭐라 뽑는 프리미어야 3 in 1 다수 퍼뜩 랭 말랭 I'm new look 프리미어야 3 in 1 You 펑펑펑 비롯해 태태태 비롯 무이 비롯어 커피 수프리미야 ကျမယမမ 7TV ရဲ့ 7PNU ဒိုင်းထုတ်လွှင့်မှုတင်ဆက်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့မှာဆိုရင်တော့ရေနာဘုံတက္ကသိုလ်ကျောင်းသားတက္ကံမှုမှာပြစ်မှုကျူးလွန်သူကိုထောင်ဒဏ်230ချမှတ်တယ်ဆိုတဲ့သတင်း။ခရစ်စမတ်ကာလမှာရန်ကုန်ပုဂံအထူးရထားပြည့်စွဲမယ်ဆိုတဲ့သတင်း။ထိုင်းနိုင်ငံကဆင်စီတဲ့ဆန္ဒဂလော်ရီစတဲ့ဒီနေ့ညရဲ့နောက်ဆုံးရသတင်းတွေကိုထ ያ ိုက်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါရစေ။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့အကြောင်းကတော့ရေနာဘုံတက္ကသိုလ်ကျောင်းသားတက္ကံမှုမှာပြစ်မှုကျူးလွန်သူကိုထောင်ဒဏ်230ချမှတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရစေ။မန္တလေးမြို့တောင်တမန်ကံပတ်လဲမှာရေနာဘုံတက္ကသိုလ်ကျောင်းသားတက္ကံမှုကပါဝင်ကျူးလွန်သူတွေကဒူးကိုတော့အလုံနဲ့ထောင်နဲ့230ချမှတ်လိုက်ပါတယ်။ဒီမှုဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကဖြစ်ပွားခဲ့တာပါ။တောင်တမန်ကံပတ်လန်းခုံထဲမှာစကားထိုင်ပြောနေတဲ့ကိုစုမှုဟိန်တို့စုံနေစီလူလေးယောက်ကအကူအညီတောင်းစီရရှိရဆိုကရောက်လာပြီးကိုစုမှုဟိန်ကိုဓာတ်နဲ့ထိုးတက်ခဲ့တာဖြစ်ပါတယ်။အဲဒီနောက်ကိုစုမှုဟိန်ရဲ့ရည်စားစီကနေပြီးတော့ပတ်စံရည်ကိုယူဆောင်သွားတယ်လို့ရဲထံတိုင်သားချက်အရသိရပါတယ်။အခင်းပြပြီးနှစ်လကျော်ကြာမှကျူးလွန်သူတွေကအမျိုးသားတူဖြစ်သူနေထိုင်ဆိုင်ကိုတော့ဖမ်းဆီးရမိပြီးအမှုတရားဆွဲတင်ရမှာဒီကနေ့မန္တလေးခရိုင်တရားမှာရာဇသက်ကြီးပုံမှ300နှစ်လူသက်မှုအတွက်ထောင်ဒဏ်230ရာဇသက်ကြီးပုံမှ394ပြစ်စည်းလူရမှုအတွက်ထောင်ဒဏ်စနစ်တို့ကိုချမှတ်ခဲ့တာပါနေထိုင်ဆိုင်ရဲ့ထွက်ဆိုချက်မှာတော့ကျူးလွန်စဉ်ကအမျိုးသား3ဦးသာကျူးလွန်ခဲ့တယ်လို့ရဲတပ်ဖွဲ့တန်းထွက်ဆိုခဲ့ပါတယ်အခင်းဖြစ်ရာနေကရှိနေတဲ့သူချို့ထွက်ဆိုချက်ရတော့ကျူးလွန်သူမှာအမျိုးသား4ဦးဖြစ်တယ်လို့တေဆုံးသူကိုစိုးမဟင်းရဲ့မိခင်ဖြစ်သူကပြောခဲ့ပါတယ်ကျွလွန်သူတွေမှာတူဦးကိုသာဖမ်းဆီးခဲ့တာဖြစ်ပြီးတော့ကြံသူတွေကထွက်ပြေးလွတ်မြောက်နေရပဲဖြစ်ပါတယ်။အပိသက်အမိန့်ချခဲ့တဲ့ဒီကနေ့မှာတော့ရေနာဝုံတက္ကသိုလ်ကကျောင်းသားကျောင်းသူ40ဦးခန့်ကလည်းလာရောက်ခဲ့ပြီးတရားဟောရှိမှ Justice for ကိုစိုးမွင်းဆိုတဲ့စာသားရေးထားတဲ့ဖနိုင်းတွေကိုကန်ဆောင်ပြီးကြံရှိနေတဲ့ကျွလွန်သူတွေကိုအမြန်ဆုံးဖမ်းဆီးဖို့တောင်းဆိုခဲ့ကြတာပဲဖြစ်ပါတယ်ရှင်။အခုနောက်ထပ်တစ်ပုဒ်အနေနဲ့ Christmas ကာလမှာရန်ကုန်ပုဂံအထွေထွေပြည့်စွက်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ခရစ်စမတ်ရုံပရဲ့အတွင်းရန်ကုန်ပုဂံအထူးအမြန်ရထားတစ်စင်းပြေးဆွဲပေးမယ်လို့မြမမိရထားကနေဆင့်သတင်းသိရပါဗျ။ရောင်ကနေပုဂံကိုသွားတဲ့သူတွေများတာကြောင့်အခုလိုအထူးအမြန်ထားတစ်စင်းပြေးဆွဲတာဖြစ်တယ်လို့မြမမိရထားသွားလာပို့ဆောင်ရေးမန်နေဂျာဦးစောလင်းကပြောပါဗျ။ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့မှာရန်ကုန်ဘူရာကြီးကနေနေ့လယ်2နာရီ15မိနစ်မှာထွက်ခွာမှာဖြစ်ပြီးတော့26နာရီမနက်9နာရီမှာပုဂံကိုရောက်ရှိမယ်လို့သိရပါဗျ။အဲ့ဒီအထူးရထားခီးစဉ်တွေဒီကနေ့ကစလို့ချွတ်တင်လက်မှတ်တွေရောင်းချပေးနေပြီဖြစ်တယ်လို့သိရပါဗျ။ကျူးကိုလက်မှတ်3000အထိဝယ်ယူနိုင်ပြီးတော့လက်မှတ်ကနှုံးနာတွေကတော့ရိုးရိုးတစ်ဆောင်ကို4500ချက်အထက်တန်းလက်မှတ်တစ်ဆောင်ကတော့12000ချက်ဖြစ်ပါတယ်။ရန်ကုန်ပုဂံကိုနှင်းစင်ပြေးဆွဲနေရဲ့ယထာခီစင်ကလည်းပုံမှန်အတိုင်းပြေးဆွဲမှာဖြစ်ပြီးတော့အထူးယထာတစ်စင်ထပ်မံပြေးဆွဲသွားမှာဖြစ်တယ်လို့သိရပါတယ်။ပုံမှန်ယထာခီစင်ကတော့ရန်ကုန်ဘူရာကြီးကနေညနေ4နာရီထွက်ခွာတာဖြစ်ပြီးပုဂံကနေလည်းညနေ4နာရီပြန်လည်ထွက်ခွာပေးနေတာဖြစ်တယ်လို့သိရပါတယ်။ခရစ်စမတ်ကာလအတွင်းအခြားခီစင်တွေအတွက်အထူးယထာပြေးဆွဲတာမျိုးမရှိဘဲရန်ကုန်ပုဂံခီစင်တွေသာပြေးဆွဲတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဥပဒေချိုးဖောက်တဲ့ရဲရာရှိတွေကိုအရေးယူပေးဖို့ဆန္ဒထုတ်ပေါ်ရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဗီတိုရီယာမှုဖြစ်စဉ်နဲ့ပတ်သက်ပြီးရဲတပ်ဖွဲ့ရဲ့တရားဥပဒေမဲ့လို့ရတဲ့ကိုစတင်ကြောင်းနဲ့ကျင့်ဝတ်တဲ့ဥပဒေချိုးဖောက်တဲ့ရဲရာရှိတွေကိုအရေးယူပေးဖို့ဒီကနေ့ညနေပိုင်းကရန်ကုန်မြို့စုလေမဟာဗန္ဓုလပညာရှင်မှလူဝင်အားရှာနဲ့ချီပြီးဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဆန္ဒထုတ်ဖော်တဲ့သူတွေဟာဗီတိုရီယာမှုအတွက်တရားမျှတမှုအမြန်ဆုံးဖော်ဆောင်ပြီးကျင့်ဝတ်တဲ့ဥပဒေကိုလေးစားလိုက်နာတဲ့ရဲတပ်ဖွဲ့ကိုသာအလို့ရှိကြောင်းနဲ့ဗီတိုရီယာနဲ့အတူရပ်တည်ရဲဆိုတဲ့စိုက်မှုတွေကိုကန်ဆောင်ပြီးတွေးကြော်ခဲ့ကြတာပါဒီမှုဖြစ်စဉ်မှာပါဝင်ပတ်သက်တဲ့သူတွေကိုအရေးယူထုတ်ဖော်ပေးဖို့နဲ့ဥပဒေကြောင်းရအမှန်ကန်ဆုံးဖြည့်ရှင်းဆောင်ရွက်ပေးဖို့လည်းတောင်းဆိုခဲ့ကြပါတယ်ဆန္ဒထုတ်ဖော်တဲ့သူတွေဟာမိမိသဘောဆန္ဒတွေရောက်လာရောက်ပူးပေါင်းခဲ့ကြတာဖြစ်ပြီးစုလေပန်းချန်ကနေလာတာအထိသုံးမြို့နယ်ဖြတ်တန်းဆန္ဒထုတ်ဖော်ခဲ့ကြတာပါအမှုအတွက်တရားဥပဒေအရလည်းစီစဉ်ဆောင်ရွက်နေရဖြစ်တဲ့အပြင်အရက်ဖက်အဖွဲ့အစည်းတွေနဲ့ပြည်သူတွေကလည်းအရွေတကူရဖို့အတွက်ဆက်လက်တိုက်တွန်းသွားမှာဖြစ်တယ်လို့ဆန္ဒထုတ်ပေါ်သူတွေကပြောကြားခဲ့ပါတယ်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ထိုင်းနိုင်ငံကဆင်စီတဲ့ဆန္ဒဂလော်ရီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ထိုင်းနိုင်ငံအယုဒ္ဓယာမြို့မှာဆန္ဒဂလော်ရီကဆင်စီပြီးကလေးငယ်တွေအတွက်လက်ဆောင်တွေလိုက်လံဝင်းကပေးခဲ့ပါတယ်။အနောက်တိုင်းယုံကြည်မှုတွေရတော့ခရစ်စမတ်ဘိုးကြီးလို့တင်စားခံထားရတဲ့ဆန္ဒဂလော့ဟာရင်တီးယားသမင်းကြီးရေးဆွဲတဲ့ဆူပါကြီးကိုစီလေးရှိပါတယ်။အယုဒ္ဓယာကမူလာရန်ကျောင်းလေးတစ်ခုမှာတော့ဆန္ဒဂလော့တွေကဆင်စီပြီးကျောင်းထဲကိုဝင်လာတာကိုကလေးတွေကကြံ့တော်အမြင်တွေ့ခဲ့ကြပါတယ်။
စာနာကလုတ်လိုဝယ်စားထားတဲ့အစင်းဦးစီးတွေကကြောင်းထဲထိအစင်းကြီးကြီးစီးပြီးဝင်လာရင်ကလေးတွေကိုလက်ဆောင်တွေဝေမျှပေးခဲ့တာပါပူပေါင်းလေးတွေတခြားလုံးတွေပါဝင်လက်ဆောင်မျိုးစုံကိုစင်ကြီးတွေကနှမောင်းနဲ့ရစ်ပတ်ယူပြီးចောင်းသားចောင်းသူလေးတွေစီကိုပေးအပ်ခဲ့ကြတာပါထိုင်းရဲ့မြို့တော်ဟောင်းဖြစ်တဲ့ယုဒိယာမှာစင်တွေကိုတည်တည်ကြာကြာစောင့်ရှောက်မွေးမြူထားလေးရှိပြီးတော့စင်မြို့တော်လူတော်တင်စားလေးရှိပါတယ်ခရစ်စမတ်လိုမျိုးနှစ်စဉ်အရေးပါတဲ့ပွဲလမ်းသဘင်တွေဆိုရင်လည်းအယုဒိယာမှာအခုလိုစင်တွေကိုအသုံးပြုပြီးလှည့်လည်တဲ့အစီအစဉ်တွေပြုလုပ်လေးရှိပါတယ်အခုစင်တွေမှာတော့ကလေးတွေကကျောင်းရဲ့မြေကွက်လမ်းမှာနေရာယူပြီးခရစ်စမတ်တစ်ပင်ပုံပေါ်ခဲ့ကြသလိုစင်ကြီးတွေကပါအလယ်မှာဝင်ထိုင်နေကြတာကိုလည်းတွေ့ရမှာပဲဖြစ်ပါတယ်ရှင်။ 7 Day TV ရဲ့ည9:00 တိုင်းတွေတော့ညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ညခုနှစ်နာရီတိုင်းမှာထုတ်လင်းတင်ဆက်ပေးနေတဲ့ 7 Day TV ရဲ့ 7 Media News Day ဟာဆိုရင်တော့အချိန်နဲ့တပြေးညီနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုမိနစ်ပိုင်းအတွင်းမှာစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့ 7 Day TV Page ကို Subscribe လုပ်ပေးထားပါနော်။